အဲဒီကြာကလာမှာကျွန်တော်လူပြိုဘွားနေပြီးတော့လူအိုဘွားကိုချင်းပြောင်းသွားပြီပေါ့နော်2021ကနေပြီးတော့ကျွန်တော်ဒီလေးလာပိုင်းမှာကျွန်တော်ဆေးဆက်တယ်အဲပေါ်ဘွားမှာသွားဆေးဆက်တယ်အခုဒီ2022မှာကျွန်တော်တို့တခြားလေးကိုပွဲကြီးပေါ့နော်မူဆယ်မှာသွားပြီးတော့မလာဆောင်လိုက်တယ်ပေါ့ပြီးကျွန်တော်လှုပ်ရှင်တဲ့အကြောင်းအရာတွေတခုမှလိုက်ပြီးတော့ချုပ်ချယ်တာမျိုးမရှိဘူးသူ့ရဲ့ဟိုကိုပိုင် privacy ကိုလည်းဝင်ပြီးတော့မဆိုးဘက်တယ်လို့ကျွန်တော်ရဲ့လိုလက်တဲ့ privacy လည်းသူဝင်တော့မချိုးပါဘူးပေါ့နော်အရင်ဆုံးထိတ်ဆုံးဆုံးကိုမိသားစုကိုမိမအကိုသမီးအတွက်ထိတ်ဆုံးရတဲ့ကုသိုလ်စပြီးစဉ်းစားနေရပြီပေါ့ငါပတ်ဆိုင်ရခိုင်မှာဘယ်လိုအပ်မလဲအများကြီးဖြစ်သွားတယ်အာဟုတ်ကဲ့ဒီ MCA ပြည်သက်တွေနဲ့လည်းမဆုံးနာကြပြီဒီကတော့အင်တာဗျူးပေါ့နော်ဒီကိုဗစ်ကာလရင်တခုတည်းအာတောက်လျှောက်ကျွန်တော်နေရောက်နေရနေရောက်နေရဆိုတော့အခုမှပြန်တွေ့ရတာပေါ့နော်အာဒီကြားကာလမှာကျွန်တော်လူပြိုဘွားနေပြီးတော့လူအိုဘွားကိုချင်းပြောင်းသွားပြီပေါ့နော်ကြားမှာလည်းတချင်းဆိုနေရနေပြီးတော့ရက်ပြီးတော့ကျွန်တော်အာဒီကျွန်တော်မိမရဲ့အီစိမ်မွေးကိုဦးစီပြီးတော့အခုဆိုကျွန်တော်ဂရက်တင်နဲ့လည်းဖွင့်ထားတယ်ပေါ့အာဒီမိမနဲ့ရတော့အခုယူပြီးသွားပြီအဲချစ်သူဘွားနေပြီးတော့အခုဆိုကျွန်တော်ဒီ2020အာဒီတက်ကနေပြီးတော့ကျွန်တော်ဒီလေးလပိုင်းမှာကျွန်တော်ဆေးဆက်တယ်အာပေါ်ဘွားမှာသွားဆေးဆက်တယ်အခုဒီ2022မှာကျွန်တော်တို့တခြားလေးကိုပွဲကြီးပေါ့နော်မူဆယ်မှာသွားပြီးတော့မလာဆောင်လိုက်တယ်ပေါ့အဲအခုဆိုတော့ကျွန်တော်ရဲ့သမီးလေးပါဒါထပ်ပြီးတော့ရလာပြီပေါ့ဟုတ်အဲအင်းအောင်ဘက်ကဘယ်လိုမျိုးလဲကျွန်တော်အမေလိုပါပဲကျွန်တော်လှုပ်ချင်တာလှုပ်ခွင့်ပေးထားတယ်ဟိုဒီတကယ်ချင်းနဲ့သွားတွေ့ရဆိုရင်သွားတွေ့ခွင့်ပေးတယ်ဟိုကျွန်တော်ကြိုက်တဲ့ဘောလုံးပွဲကြည့်ချင်တယ်ဆိုရင်လည်းဒါကျွန်တော်တော့ဒီအချင်းအာကိုပိုင်အချင်းလေးပေးထားတယ်အာပြီးကျွန်တော်လှုပ်ချင်တဲ့အကြောင်းအရာတွေတခုမှလိုက်ပြီးတော့ဟိုချုပ်ချယ်တာမျိုးမရှိဘူးအဲ့ဒါဆိုတော့အဆင်ပြေတယ်ဗျာအာပြီးတော့ကိုပိုင်ဒီဟိုကိုယ့်ရဲ့ဟို privacy ပေါ့အာဖုန်းနဲ့ယူစစ်တာမျိုးအဲ့လိုမျိုးလည်းငါကိုယ်တည်းလည်းမရှိဟိုမသိတဲ့အရွယ်ကတော့ရှိခဲ့တယ်ဒါပေမဲ့ယူပြီးတဲ့အချိန်ဟန်စားပြီးတော့အဲ့လိုမျိုးစားရင်မရှိတော့ဘူးကျွန်တော်ကလည်းအဲ့လိုမျိုးလေးကိုသူ့ရဲ့ဟိုကိုပိုင် privacy ကိုလည်းဝင်ပြီးတော့မဆိုးဘက်တယ်လို့ကျွန်တော်ရဲ့လိုလက်တဲ့ privacy ကိုလည်းသူဝင်ပြီးတော့မချိုးဖောက်ဘူးပေါ့နော်အဲ့တော့အဆင်ပြေပါတယ်အဆင်ပြေပါဒါလည်းလူဒီဇုံတွေတိုင်းအတွက်လိုအပ်တယ်လို့ကျွန်တော်ထင်တယ်ဘာလို့လူတိုင်းမှာကိုပိုင်လိုလက်ခွင့်ရှိတယ်လေနော်အာငိုတော့တော့ဒါဒီမှာအာဒီ20 24 25လောက်ကတော့အကူတက်ကိုပေါ့နော်ငါပတ်စံတချင်းဆိုမယ်ပွဲထွက်ဆိုမယ်ပတ်စံရမယ်ဆိုရင်အခွေထွက်ဖို့လုပ်မယ်ဒါပဲပေါ့ဒါပဲစကဲလေတာပေါ့နော်အဲဒါပေမဲ့အခုဒီလိုမျိုးဖြစ်သွားတဲ့အချိန်မှာတော့အရင်ဆုံးထိတ်ဆုံးဆိုကိုမိသားစုကိုမိမကိုသမီးတို့ထိတ်ဆုံးရတဲ့အကူဆိုစပြီးစဉ်းစားနေရပြီပေါ့ငါပတ်စံရရင်ငါဘာလို့အပ်မလဲအခုပတ်စံဝင်လာတယ်အခုဆိုဂရက်တနန်းဆိုကျွန်တော်ကဒီဖွင့်လာတာဆိုတော့တနေ့ရက်3-4ရောက်လာတယ်ဆိုတော့ဒါမှ9ရောက်လာတယ်ဆိုရင်မိမကမိမရမဟုတ်လေဒီအသုံးစိတ်အတွက်တင်ထားပေးအဲမမတော့ဘူးကိုလိုရင်းနဲ့သူပြန်တောင်းဒီငွေကြီးနဲ့ပတ်သက်ပြီးတော့ဟိုမိမတော့တောင်းအပ်ပြူရခက်တာလည်းမပါဘူးကိုလိုချင်တယ်ဆိုရင်အဲသူ့မှာရှင်ပေးတယ်အဲ့လိုမျိုးဟိုဒီမှာပေးပြီးပြန်ထွက်တဲ့မျိုးတော့မဟုတ်ဘူးဟုတ်လားလူငယ်ဆန်လာပါလေအန်ကြပြီကျွန်တော်သူ့ရဲ့မွေးနေ့တော့ကျွန်တော် surprise ထိုးပေးတာပါနော်အခုတော့ထထိုးတာတော့တမီလေးပါပါလာပြီပေါ့တမီလေးအဲရုပ်ငြိမ်သွားပြီဆိုရင်တော့ထထိုးဖို့ရှိတာပေါ့ဘယ်လိုချိန်မှတ်မှာလဲအခုတမထိုးလက်မှာအဲဒီကောကျွန်တော်အဲ့လိုမျိုးကြွားတာပေါ့နော်တခုဆိုလူမြင်နေထိုးခြင်းလားမမြင်နေမထိုးခြင်းလားအဲဒီအိမ်အောင်စားကြတဲ့ကောကဒီဒီ opposite တစ်ခုပေါ့နော်ဒီလူပြိုဘွားနဲ့အိမ်အောင်ညီဘွားနဲ့ကွာခြားဆိုတာတိုင်းသိတာပဲဒီလွလတ်မှုတဲ့ပြောက်သွားလိမ့်မယ်ဘာလို့မိသားစုအချိန်ပေးရတာအခုခလေးရပြီဆိုတော့အာပို့ပြီးတော့အာငါသမီးတို့အလုပ်လုပ်ကြမယ်ကိုရဲ့မိသားစုတို့အလုပ်လုပ်ကြမယ်ဆိုတာအမြဲတမ်းခေါင်းထဲရောက်လာတယ်ပေါ့အာဆိုတော့ဘူးစူးစမ်းမယ်ဆိုတာတော့ခေါင်းထဲရောက်လာတာပေါ့လေဒါကြောင့်အခုလက်ဆောင်တွေရောက်လာပြီဆိုတော့စူးစမ်းရတော့မှာပို့ပြီးတော့အာစူးစမ်းမယ်စူးစမ်းမယ်စူးစမ်းမယ်ဆိုတော့အခုဆိုရင်အာဒီကဒါထုတ်ဖို့အမြန်အာချင်းတကြီးပြင်ဆင်နေတယ်ပေါ့နော်အာဒီဘာမမိတ်ပေါ့ကျွန်တော်ကတားတော့ကျွန်တော်အဖြူမဲ2ရောင်မထုတ်မယ်အ2ရောင်ပဲကိုမအဲဒီ YN guitar ဆိုရဲနာမည်ပေးရတယ်အခုကတော့ဒီမကြိုင်ခင်ထွက်လာမှာပေါ့လေထွက်လာရင်ကျွန်တော်တစ်ချက်လေးကြော်ညာပေးမှာပေါ့ဒီကျွန်တော်ဈေးအနည်းပိုင်းတော့ကျွန်တော် 5,000 ခွဲလောက်ကျွန်တော်သတ်မှတ်ထားတယ်5,000ခွဲကိုကျွန်တော်ကသူတောင်တဲ့သားနဲ့လောက်ထားတဲ့ guitar ပေါ့နော်ဒီကောင်းကောင်းလေးပေါ့နော်အထက်သားမဟုတ်ဘဲနဲ့တောင်တဲ့သားကိုကောင်းကောင်းလေးလောက်ထားတယ်ပြီးတော့ဒီလိုမျိုးရိုးရိုးခုံကိုမလိုက်လာမဲ့ပုံစံမျိုးကျွန်တော်တရားစဉ်းစားထားပြီးတယ်တခြားလေးပေးချင်တာပေါ့နော်ကီးကတော့တစ်လုံးကီးကျွန်တော်တုံးပေးထားတယ်ပြီးတော့ကျိုးဝယ်တဲ့လူတွေအတွက်ကျွန်တော်စီးစိုးတစုံထည့်ပေးရတယ်ပထမနှစ်ခုထည့်ပေးမယ်ဒါကဒါကျွန်တော်9000ခွဲတန်အတွက်ကျွန်တော်ကတစားနောက်တစ်ခုကျတော့
ဒီကျွန်တော်တသိန်းဝန်းကျင်တော့တက်မှတ်ထားတသိန်းလို့တက်မှတ်ထားလိုက်ပြအတိအကျပေါ့နော်ဘယ်လိုမျိုးဖြစ်လာအောင်လို့မသိသေးဘူးအတူကိုလည်းကြာတော့ကျွန်တော်ကထင်းရှူးသားကိုကျွန်တော်တုံးထားတယ်ထင်းရှူးသားကိုကျွန်တော်ကစတီကီစတီပါတုံးထားတယ်ဒီအေဂီကြာအေဂီထက်ထဲရင်တော့ဈေးမြောက်သွားမှာဆိုတော့အေဂီတော့မထည့်ဘူးဒါကဂရက်စတီတဲ့သူတွေဆိုရင်သိလိမ့်မယ်အဲဆိုတော့ quality တခြားတိုင်းမင်းထားတယ်အလောက်ရုံနဲ့လဲကျွန်တော်ကိုအဲဒီဂရက်စတီတဲ့သူတွေကင်လို့လွယ်မဲ့ဒီ flat ကိုနည်းနည်းတေးကျွန်တော်နည်းနည်းတွေ့ပြီးပါဟုတ်အရန်တွေ့လို့လည်းမရဘူးလေတွေ့လိုက်တယ်ဆိုရင်ဖက်တန်ပါပိုင်းကောက်သွားတတ်တယ်အာဆိုတော့တခြားလေးတော့ဒီကြက်ခံဘိုင်းရောအတန်ထွက်ပိုင်းရောကျွန်တော်ဒီရေရှည်အသုံးခံမဲ့ပိုင်းကိုကျွန်တော်လောက်ထားတယ်အရန်ကတော့200နဲ့200နဲ့ဒီ9000ခွဲတက်မှာလဲကျွန်တော်ကကျွန်တော်အဖြူအနက်200သုံးတယ်ပြီးတော့ဒီတသိန်းတန်ဝင်ချင်းမှာလဲကျွန်တော်ကအဖြူနက်ပဲရွေးတဲ့တန်တစ်ခုပဲရှိမယ်မင်းလေးဆိုရင်အဖြူရွေးတခြားလေးဆိုအနက်ရွေးကျွန်တော်လည်းမြန်ပြောကျွန်တော်မိမကျွန်တော်ပေါ့ဗျာအဲ့ဒါရာရာလေးဆိုရင်မင်းလေးတို့အဖြူအဲ့လိုသဘောတရားပါ